good morning မြန်မာဒုတိယပိုင်းကနေပြီးတော့ပြန်လဲကြိုဆိုပါခင်ဗျာဒီကနေ့ကျွန်တော်တို့ဒုတိယပိုင်းရဲ့ကျွန်တော် interview အစီအစဉ်ရှိပါတယ်ဒါကတော့ကျွန်တော်ပြီးခဲ့တဲ့ဒီဇင်ဘာ28နဲ့28ကနေပြီးတော့30အထိအမေရိကန်နိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့ The World Junior Series 2017 American Junior ပြိုင်ပွဲမှာကျွန်တော်ပထမဆုံးရရှိခဲ့တဲ့မြန်မာကောက်သီးအားကစားသမားဖြစ်တဲ့ကျွန်တော်ဟိန်းစီသူကိုကျွန်တော်ဖိတ်ခေါ်ထားပါတယ်ဒီနေ့မှာတော့သူ့ရဲ့ပြိုင်ပွဲအတွေ့အကြုံတွေနဲ့ကြိုးစားခဲ့ရတဲ့ကြိုးစားမှုတွေကိုမေးမြန်းပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျโอเคပါညီလေးမင်္ဂလာပါဗျမင်္ဂလာပါโอเคပါပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာပထမဆုံးရရှိခဲ့တဲ့အကောင်ယူရလို့အရင်ဆုံးပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါโอเคအဲ့တော့အရင်ဆုံးဒီဒါပြိုင်ပွဲဝင်ပြိုင်မှုအတွက်ညီလေးအနေနဲ့ဒါဟိုစီစဉ်ခဲ့ရတယ်ပေါ့နော်ပြိုင်ပွဲဝင်ပြိုင်မှုစိတ်ကူးလေးအဲ့ဒါလေးလည်းအရင်ဆုံးပြောပါဦးဟုတ်ကဲ့ဒီဟုတ်ဒီ American Junior ကျွန်တော်တို့တကယ်အရေးကြီးတဲ့ပွဲတစ်ပွဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ World Number 1 Junior Golfer ဖြစ်ဖို့ဆိုတာကျွန်တော်အင်မတန်ကိုကျွန်တော်ကြိုးစားခဲ့ပါတယ်ကျွန်တော်3နှစ်လောက်ကျွန်တော်ဒီ world junior ranking ကိုစတိုက်ဒီ oversea ပြိုင်ပွဲထွက်ရိုက်ပြီးတော့ကျွန်တော်ဒီ ranking ကိုတက်အောင်ဆိုပြီးကျွန်တော်ကြိုးစားခဲ့ရပါတယ်ဟုတ်ကဲ့အဲကျွန်တော်ဒီပွဲကတော့ကျွန်တော်အခုဒီ junior တက်တက်မှာဒီပွဲကျွန်တော်နောက်ဆုံးပွဲစဉ်ဖြစ်ပါတယ်ကျွန်တော်ဒီနှစ်အတွင်းကျွန်တော်ဒီဟို professional ကစားသမားတယောက်ကိုပြောင်းလဲဖို့ကျွန်တော်ဟိုအစီအစဉ်ထားပါတယ်ပေါ့ဟုတ်ကဲ့ပါဒါဆိုရင်ဒီပွဲမှာရှင်ပြိုင်နာလည်းပြိုင်ခဲ့ပြီးပါပြီထိုက်တန်နဲ့စူဂျီကိုလည်းရခဲ့ပြီးပါပြီဟုတ်ကဲ့ဒါဆိုရင်ဒီမပြိုင်ခင်အချိန်လေးကိုတွောင်းရအောင်အဲ့ဒီအချိန်မှာဆိုရင်ရောဒီပြိုင်ပွဲပြိုင်မှုအတွက်ဘယ်လိုမျိုးတွေကြိုးစားပြီးပြင်ဆင်ခဲ့ရလဲလေ့ကျင့်ခဲ့ရလဲအဲ့လိုပိုင်းနေသိကျင်တယ်အော်ဒီပြိုင်ပွဲတော့ကျွန်တော်ဟိုပြိုင်ပွဲတော့ဒီဇင်ဘာ28နေ့စတာဖြစ်ပါတယ်ဟုတ်ကဲ့ဒီပြိုင်ပွဲတော့ကျွန်တော်2လကြိုပြီးတော့ကျွန်တော်ကျင့်ခဲ့ရပါတယ်ဟုတ်ကဲ့ဟိုဒီ2လအတွင်းမှာကျွန်တော်ဟိုကျွန်တော်အဖေနဲ့ပြီးတော့ဒီမှာကျွန်တော်ရှေ့နီးပြားနဲ့ပေါ့ကျွန်တော်ဒီမှာဟိုကျွန်တော် golf ပိုင်းဆိုင် improvement တွေပါကျွန်တော်ကျင့်ခဲ့ပါပြီးတော့ဟိုအမေရိကကိုကျွန်တော်နှစ်ပတ်လောက်ကြိုသွားလိုက်ရပါတယ်ကျွန်တော်ဟိုက coach နဲ့ကျွန်တော်အမေရိကမှာနေထိုင်တားကြဖို့ဆိုပြီးတော့ကျွန်တော်အဲ့မှာအဲ့ဒီပွဲအတွက်ဘယ်လိုပြင်ဆင်ရမလဲပါကျွန်တော်အဲ literal legend ခဲ့ရပါဟုတ်အဲ့ဒါဆိုပြိုင်ပွဲမတိုင်ခင်နှစ်ပတ်လောက်ကနေကြိုသွားပြီးတော့နေထိုင်ခဲ့ရတာ legend ခဲ့ရတာပါနော်ဟုတ်ကဲ့ပါကျွန်တော်ဒီမှာဟိုအခု professional golfer အဖြစ်ဟိုစိတ်ကူးရှိတာလမ်းတော့မယ်ပေါ့အခုဆိုလို့ဟုတ်ကဲ့ဟုတ်ကဲ့ဟိုဒီ golf ကိုစိတ်ဝင်စားခဲ့တဲ့ဒီကြားဟိုဒီ golf သေးရိုက်အားကစားဟိုပေါ့နော်စိတ်ဝင်စားခဲ့တဲ့ဟာလေးဒီလိုကစားသမားတယောက်ဖြစ်လာဖို့အတွက်အဲ့ဒီစိတ်ကူးစိတ်တန်လေးစိတ်ဝင်စားမှုလေးအဲ့ဒါလေးပြောပါဦးဟုတ်ကဲ့ကျွန်တော်ဒီဟို golf အားကစားကိုကျွန်တော်၄နှစ်သားတည်းကျွန်တော်စားရခဲ့တာဖြစ်ပါတယ်ဟုတ်ငယ်ဘွားအိမ်မက်ပေါ့ဟုတ်ကဲ့ဒီ၄နှစ်သားကျွန်တော်အဖေအရင်နဲ့ကျွန်တော်ဖေအရင်နဲ့ကောက်သီးရိုက်တော့ဟုတ်ကဲ့ဟုတ်ကျွန်တော်အဲ၄နှစ်သားလဲကျွန်တော်ကူးမိုက်ကောက်ကွင်းဆပြီးတော့ကောက်ကွင်းနဲ့လိုက်အဖေနဲ့လိုက်သွားပြီပါအဲကျွန်တော်ဒါပေမဲ့ကျွန်တော်ကောက်သီးကိုဒီကနေ့ထိနှိမ့်တိုင်းဖြည်းဖြည်းစီစီရိုက်တော့၈နှစ်သားမှကျွန်တော်ဆပြီးတော့နှိမ့်တိုင်းလေ့ကျင်တာဖြစ်ပါဟုတ်ကဲ့ပါဒါဆိုရင်မလို့ဒီ golfer တယောက်ဖြစ်လာအောင်ပံပိုးပေးနဲ့အဲမြင်စရာလို့ပြောရင်အဖေကမြင်စရာလို့ဖြစ်မှာပါနော်ဦးဆုံးနေနဲ့အဖေကြည့်ပြီးတော့အားကြပြီးတော့အဖေနောက်လိုက်ရင်းနေရပါโอเคมาแล้วဆိုရင်မောင်လေးဒီစကစားတဲ့အချိန်ကတော့၈နှစ်မှာဖိဖိစီစီစကစားခဲ့တာပေါ့ဟုတ်ကဲ့ပါအဲဆိုရင်မောင်လေးအနေနဲ့ဒီပွဲမတိုင်ခင်အရင်ကရောဒီပြည်ရင်းပြည်ပအပွဲအတွေ့အကြုံတွေများရှိခဲ့သေးလားအော်ဟုတ်ကဲ့ကျွန်တော်ဒီဟိုဆင်ကျွန်တော်ဆင်နှစ်သားမှာစပြီးတော့ကျွန်တော် oversea ဝင်ရောက်ပြန်ခဲ့တာပါဟုတ်ကဲ့ကျွန်တော်ဆင်နှစ်သားမှာပဲကျွန်တော်ဟိုထိုင်းနိုင်ငံ2 vision ပွဲမှာကျွန်တော်ပထမဆုံးကျွန်တော်တတိယဆုရရှိခဲ့ပါတယ်ဟုတ်အဲ့ဒါပြီးတော့ကျွန်တော်နောက်ပိုင်းဒီ oversea တကယ် world ranking နဲ့တွားတဲ့ပွဲတွေကျွန်တော်ဝင်ပြန်ခဲ့တာပါဟုတ်ကဲ့ဒီဟိုဟာမြန်မာ national team ရွေးတဲ့ဟိုလူ9ယောက်တည်းမှာလည်းကျွန်တော်ပါပါတယ်ဟုတ်ကဲ့ဒီမြန်မာ national team ကြတော့ကျွန်တော်ဒီပြည်တွင်းပတ်လည်မြန်မာ golf tour နဲ့တွားတော့ကျွန်တော်ဒီ golf tour နဲ့ပြည်ပနိုင်ငံကောက်သီးအဖွဲ့ချုပ်နဲ့ပြီးတော့ဟိုစီစဉ်ပေးတာပြီးတော့ဟိုကာကွယ်ဦးစီးချုပ်ကြီးဘာပေါ်ချင်းမူမြန်အောင်လိုက်လို့လည်းပံပိုးဖို့လည်းပါပါတယ်ဟုတ်ကဲ့โอเคว่ะดาวซวยหมอลีเนี่ยคุณน่ะแหละอะยินน้องอ่ะแหละดีป่วยด้วยจองแหละชิเกินได้เลยสรแล้วเลยโอเคอะยินป่วยเนี่ยอะคู่ป่วยเนี่ยกูเนี่ยสึกขันษาหมูเอ่อบลูမျိုးกว่าชาเลยโอ้โหจนพี่แก2016คุณเนี่ยတော့จนดีป่วยဝင်แล้วจนดุริยะซวยได้ครับโอเคดี2016คุณเนี่ยတော့จนไอ้တော့อัตแลเนเนเงินได้တော့จนอึดจองแล้วยากเก็บไปจนไอ้2016คุณเนี่ยတော့จนพาကိုကောက်သီးရဲ့နဲ့ဘာမားခဲ့လဲပါကျွန်တော်ကိုကပြန်စဉ်းစားပြီးဒီနှစ်တော့တေချာချာကြိုးစားပါမယ်ဆိုပြီးတော့ကျွန်တော်ဒီနေ့ပါတေချာတိုင်ပင်ပြီးဒီပွဲဝင်ရောက်ရှင်ပြန်ခဲ့တာဟုတ်ပါတယ်ကြိုးစားမှုရလာတယ်လည်းရခဲ့ပြီဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အခုဒီလက်ရှိမှာဒီ golf အားကစားပြီးအတန်းပညာပိုင်းကြတော့အဲ့ဒါလေးလည်းပြောပြပါဦးအော်ဟုတ်ကဲ့ကျွန်တော် IBC 7ဟိုပြီးခဲ့ပါပြီဟုတ်ကဲ့အခုကျွန်တော် IBC 7ပြီးကျွန်တော် golf ကိုပဲဦးစားပေးပြီးတော့
ဝင်ရိုက်နေပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါမော်လေးနောက်ပြီးတော့အမကြားထားတာဆိုရင်လေဒီအမေရိကန်နိုင်ငံကကျောင်းနေဆိုလဲမော်လေးကို scholarship ပေးတယ်လို့ကြားထားတယ်ပေါ့နော်ဒါပဲကျောင်းနေရလဲဆိုတာသိကြတယ်ဟုတ်ကဲ့ကျွန်တော် University of Miami ကနေပြီးတော့ကျွန်တော် full scholarship နေတယ်ကျွန်တော်ဟုတ်ရခဲ့ပါပြီးတော့ဟို Arizona State University ကနေပြီးတော့ကျွန်တော် scholar အနေနဲ့ကျွန်တော်ကျောင်းမှာသူတို့ college golf ဝင်ပြိုင်ခွင့်ဟိုကပေးပါတယ်ကျွန်တော်ဟုတ်အဲအကျောင်းလေးကျောင်းဖြစ်ပါတယ်ဟုတ်ကဲ့ပါကိုယ်ပါတယ်ဟုတ်ကဲ့เนาะသူတို့ကျေဆုံးနဲ့ scholarship တွေရတဲ့အတွက်မှန်ပါတယ်ခင်ဗျဟိုဒီဟာနဲ့ပတ်သက်ပြီးတော့ခုနကပြောတယ်ဟိုဖေဖေနဲ့အငယ်လေးတွေကသွားပြီးတော့ဟုတ်ကဲ့ဒါနဲ့အစာပြည့်ပဲလေးနေသားလောက်လို့ဆိုတော့မိဘဒီအနေနဲ့ဒီ golf ကိုဟိုပံ့ပိုးမှုအပိုင်းလေးပေါ့နော်အဲ့ဒါလေးလည်းပြောပြပါအောင်ဟုတ်ကဲ့โอ้ดีโหกอล์ฟกูปั่นปุ๊บเลยอ่ะจนอภิเมย์ก็จนด่าจี้ตุดมาเลยဟုတ်จนดีโหดีโหမျိုးกอล์ฟกูด่าငငယ်လေးတဲ့ด่าစိတ်ပါไอ้วาสนาด่าပါว่ะဟုတ်ဘာပြောဒီจนอภิเมย์อ่ะအခုဒီချိန်ကြီးจนปั่นปุ๊บไปแล้วဘာပြောจนด่าจี้ตุดมาပါဆိုတော့กอล์ฟကတကယ်ဟို stressful ဖြစ်တဲ့ game တစ်ခုပါဟုတ်ကဲ့โหဒီဘာပြောကွဒီกอล์ฟကจนအခုอเมริกาဘွယ်သွားတော့ဒီသူတို့ဆိုဟိုမှာမြန်မာနိုင်ငံဆိုတာပြင်သားမှလည်းဆိုကြားတော့မကြားဘူးကြပါဘူးဒီလိုမျိုးကိုဗမာမြန်မာဟိုခုံဆောင်တယောက်အနေနဲ့ဒီလိုမျိုးဖောက်ပြန်လာတော့ကျွန်တော်တားတော့ဝမ်းသာပါဟုတ်ကဲ့ဟုတ်ကဲ့ပါကဟုတ်ကဲ့ပါမော်လေးဟိုမော်လေးနေနဲ့ဒီရှင်ပြိုင်နဲ့ပွဲမှာဆိုရင်ရောမြန်မာနိုင်ငံကိုစားပြုတ်အနေနဲ့ဒီမော်လေးအပြင်ပေါ့နော်တခြားဘသူတွေများရှင်ပြိုင်ခဲ့သေးလဲဘလို့စုတွေမျိုးရရှိခဲ့တာမျိုးရှိသေးလဲမော်လေးဩဒီပြိုင်ပွဲတွေလားဟုတ်ကဲ့ရှင်ဒီပြိုင်ပွဲတွေမှာတော့ကျွန်တော်ဒီကဒီပြိုင်ပွဲကတော့ invitation နဲ့ပြိုင်ပွဲဖြစ်ပါတယ်ဟုတ်ဒီပြိုင်ပွဲကတကယ်ဟို European National Team တွေပါတယ်လာပါတယ်ဒီပြိုင်ပွဲကတော့တကယ်အရေးကြီးတယ်ပေါ့ဒီကတကယ် World Junior ဒီ Golf Ranking ရဲ့နောက်ဆုံးနှစ်ပွဲစဉ်ဒီပွဲဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီပွဲဆိုတော့ကျွန်တော်ကဒီဟိုမှာလည်းကျွန်တော်ရဲခဲ့ရတာဟုတ်ဒုတိယရရှိခဲ့ Iceland နိုင်ငံသူဖြစ်တဲ့ပြီးတော့တတိယရရှိတဲ့ American နိုင်ငံလူတွေဖြစ်ပါတယ်သူတို့ဆိုတော့တကယ်ကိုကျွမ်းကျင်တဲ့ confidence ဖြစ်ပါတယ်။ဟုတ်ကဲ့။တို့တို့လည်းရှင်ပြန်နေဖို့ဆိုလည်းတော်တော်ခက်ခဲပါ။ဟုတ်တယ်။ဟုတ်ကဲ့။အဲဒီဟိုမှာဒီကျွန်တော်တို့တို့ဟိုမှာဟိုကနေတဲ့ဟို weather တွေရောဒီ golf queen အခြေအနေတွေပါကြာတို့နဲ့ကျွန်တော်လည်းကြာတို့ကကြာအများ experience ပို့ရှိရတော့ကျွန်တော်တို့လည်းအခက်ခဲတွေရောဖြစ်ပါတယ်။ဟုတ်ကဲ့။အဲ့ဒါလေးပါ။ဟိုခုနကလည်းပြောသွားတယ်။ဒီ golf ကဟိုဟိုကနေပတ်သက်ပြီးတော့စိတ်ကိုအရင်ကြီးတည်ငြိမ်အောင်လောက်ပါအများကြီးလောက်ပါဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအမဟိုတချို့ဆိုလို့ရှိရင်တရားထိုင်တာမျိုးတွေအဲ့လိုမျိုးတွေလည်းရှိရဆိုညီလေးရောဒီနဲ့ပတ်သက်ပြီးတော့တခြားအဲ့လိုဒီ golf တီးအတွက်အထောက်အကူဖြစ်စေတဲ့မလေးချင်းငန်းနေဟုတ်ကဲ့အဲ့ဒါမျိုးပဲညားလို့တည်တယ်ဟုတ်ကဲ့ကျွန်တော်ကိုယ်တိုင်ကလည်းဟိုပင်ပွဲပါရဲဆိုကျွန်တော်တရားထိုင်ပါတယ်ဟုတ်ဟိုဒီစိတ်တည်ငြိမ်ဖို့အတွက်တော့ဒါအရေးကြီးပါဟုတ်ကဲ့ဒီဟိုကျွန်တော်တို့ဒီ golf ကဒီစိတ်လှုပ်ရှားရင်ဟိုဘလို့မှဟိုဒီအကစားကို concentrate လုပ်လို့မရဖြစ်ပါတယ်အဲကျွန်တော်ဆိုရင်ဟိုပြန်ဝဲတော့ရိုက်ပြီးဆိုမနဲ့ဩညာဩအများနဲ့တရားထိုင်ပါတယ်ဒီ concentration level တအားကိုဒီ stabilize ဖြစ်ဖို့ရေးကြည့်တာပါဟုတ်ကဲ့ပါနေရတာဟိုတခြားဟိုလေ့ကျင့်မှုအပိုင်းတွေရောဘာတွေများရှိသေးလဲဩလေ့ကျင့်မှုဘာကျွန်တော်ကတော့ဟိုဒီကနေ့ထိဟုတ် coffee တော့တရားမှာ practice ကတော့တရားမှာမပြတ်သေးပါဟုတ်ကဲ့အဲကိုပါဆိုကို game ကို improvement ဖြစ်အောင်လုပ်ပြီးတော့အမြဲလေ့ကျင့်ပါအဖေကလည်းပြန်နေပန်ပူးပေးနေတော့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမလေးကုနာဆိုနေပြောသွားတယ်မကွန်ဆန်ထရေးရှင်းပိုင်းရအတေကိုအရေးကြီးရလေအဲ့တဲ့ပွဲမစခင်လေ့ကျင့်မှုအပိုင်းနေနဲ့ဒီစိတ်တည်ငြိမ်အောင်လုပ်တာလေလောက်တာပေါ့နော်တကယ်လို့မြောက်ပွဲမှာပြိုင်ပွဲလေးဖြစ်တယ်ကိုကလည်းအနိုင်ရကျူစိတ်ရှိရအဲ့လိုမျိုးစိတ်လှချားမှုတွေနော်ကြုံတွေ့ခဲ့ဘူးလားတွေ့ဘူးပါဘာလဲအဲ့လိုမျိုးစိတ်ကြတော့ဘယ်လိုမျိုးဖြေရှင်းခဲ့လဲကိုစိတ်ကိုပေါ့နော်ဟုတ်အဲ့လိုမျိုးကြတော့မရဒီကျွန်တော်တို့ဒါကြတော့ဒီ mind concept ပေါ့ဟုတ်ဟုတ် mind concept ပြဒီ meditation အဲ့ concept ကိုပြန်ဆွဲခေါ်ရတာပေါ့ဒါကြတော့တကယ်တော့ဒါအရေးကြီးရဲ့ပါဖြစ်ပါတယ်ဟုတ်ဒီ golf ကဒီ practice နဲ့မရပါဘူးဒီ mind concept ပါဒါအရေးကြီးတယ်ဟုတ်ပါဟုတ်ကဲ့အဲအဲ့တော့ဒီလိုမျိုးဟိုက under pressure အချိန်တွေမှာကျွန်တော်အဲ့လိုမျိုးဝင်ပြန်ခဲ့ရဆိုရင်ကျွန်တော်ကိုယ်စိတ်ကိုပြန်လျှော့ပြီးတော့အာဒါဟိုကဖြည်းဖြည်းလေးကိုကကိုပုံမှန်တိုင်းလေးပဲပြန်ဟောဖြစ်ပါမယ်ဆိုတော့ကိုကပြန်စဉ်းစားပြီးတော့ဒီဘွဲမှာဆိုအဲ့လိုမျိုး experience ရခဲ့ပါတယ်ဆိုဒီဘွဲမှာလည်းအဲ့လိုမျိုးစိတ်တလေးသွင်းပြီးတော့ကစားခဲ့တာပါဟုတ်ကဲ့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 ပါအဲ့တော့ဒီဟို golf အားကစားအပြင်ဟိုတခြားအားကစားတွေညာစိတ်ဝင်စားရှိလား တခြားအားကစားတွေလည်းအဲ့လိုစိတ်ဝင်စားခဲ့တော့ကြောစိတ်မရှိပါဟုတ်ဟောကျော်ဒီငငယ်လေးတဲ့ဒီ golf ကိုပဲဦးစားပေးပြီးကြောရခဲ့တာပါဟုတ်ကျွန်တော်အခုဒီမှာသွားပြိုင်နေတဲ့အချိန်မှာကိုယ့်ရဲ့ဟိုပြိုင်ဘက်တွေနဲ့
တိုင်းပြည်နိုင်ငံနေတွေ့ရတယ်ဒီအတွေ့အကြုံပေါ့နော်ပြိုင်ပွဲအတွေ့အကြုံတွေဒါလေးလည်းပြောပြပါအောင်ဩဟုတ်ကျွန်တော်တို့ဒီဒီ American Junior သွားရတော့ဗျဒီဟိုဘက်ကကျွန်တော်တို့ဘာသွားခွဲခြားမှုသွားတွေ့ရတယ်ဆိုတော့ဒီမြန်မာနိုင်ငံနဲ့ကျွန်တော် weather ခွဲခြားမှုကျွန်တော်သွားတွေ့လိုက်ပါတယ်ဟုတ်ကဲ့ဟို weather ဟိုမှာ 3°C ဟိုကျွန်တော်တို့လေတိုင်တုံးနဲ့မိုးလဲရွာတော့ကျွန်တော်တို့ဒီမှာကျတော့ဟိုအပေါ်ပိုင်းဒီမြောက်ပိုင်းသွားရဲ့လေဒီ weather မျိုးတစ်ခါမှမကြုံခဲ့ဘူးကျွန်တော်ကျတော့ဟိုဘက်မှာ European player ရတော့တကယ်ဒီလိုမျိုး weather ကျတော့ကျွန်တော် very used to ဖြစ်တော့ကျွန်တော်တို့အဲ့အခက်ခဲလေးတစ်ခုတော့တွေ့ခဲ့ပါတယ်အဲ့အခက်ခဲတဲမှာလည်းကျွန်တော်ဒီလိုမျိုးပထမဆုံးရရှိခဲ့ရတယ်ကျွန်တော်တအားဝမ်းသာဟုတ်ကဲ့ဟုတ်ကဲ့ပါဗျဟုတ်ကဲ့ပါမောင်လေးနောက်ပြီးသိချင်တာကနောက်ပိုင်းမှာလည်းကိုယ်တိုင်ပေါ့နော် professional golfer တယောက်လည်းဖြစ်လာဖို့အတွက်လေ့ကျင့်မယ်ဆိုတော့ဒီထက်ပြင်းထန်တဲ့ဒီထက်မကားတဲ့လေ့ကျင့်မှုတွေဘယ်လိုမျိုးလေ့ကျင့်သွားဖို့ရှိလဲဘယ်လိုပြိုင်ပွဲတွေရောဆက်လက်ပြီးတော့ပြိုင်သွားဖို့စီစဉ်ထားသေးလဲဆိုတာသိချင်တယ်ဟုတ်ဟုတ်ကဲ့ကျွန်တော်ခုဒီ professional ဟိုဘွားကိုပြောင်းရချင်းကျွန်တော်ဒီ overseas ကိုကျွန်တော်ဦးစားပေးပြီးကျွန်တော်ဟိုကလိုက်ရပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီအခု junior golfer ဆိုင်တော့ကျွန်တော်ဒီဆက်မှာကျွန်တော်လေ့ကျင့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဟို professional ဒီမြန်မာနိုင်ငံကိုစားပြုအနေနဲ့ဒီဟိုဘက်ဒီ America တို့ Europe တို့ Asia ဘက်တို့ကျွန်တော်ဟိုနိုင်ငံကိုစောင်းတဲ့တော့ပြောင်းရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီတော့မှာလည်းကျွန်တော်တော်တော်ကိုကြိုးစားရမှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါညီလေးအဲ့တော့မိသားတွေလည်းနည်းနည်းလေးညာလာတယ်ဆိုတော့ဟိုညီလေးအနေနဲ့ဆက်ပြီးတော့ဒီ pro အဆင့်နေရာနေပြီးတော့မြန်မာကုံဆောင်တဲ့ကမ္ဘာအဆင့်အထိမှာကျွန်တော်ထူးချွန်တဲ့ဆုတွေရပြီးတော့မြန်မာကုံဆောင်တဲ့အားကစားသမားဖြစ်ပါစေလို့လည်းဆုတောင်းပါတယ်ဟုတ်ပြီးတော့ဒီနောက်ဆုံးအနေနဲ့ဟိုကိုယ့်ရဲ့အတွေ့အကြုံနဲ့ရှင်ပြီးတော့ကိုယ့်ရဲ့ဟိုအောက်က junior တွေပဲဖြစ်ဖြစ်ပြီးတော့ကိုယ့်ရဲ့ဒီ level တန်းတကယ်ချင်းနေဟိုအတွေ့အကြုံစကားလေးနော်စကားလေးဆိုတာလေးလည်းပြောပြပါဦးညီဟုတ်ကဲ့ဟိုကျွန်တော်ဒီ golf အားကစားလည်းမဟုတ်ပါဘူးဘေးအားကစားမဆိုပါကိုဒီအားကစားကိုကိုတကယ်ချင့်မြတ်တော့ပြီးကိုတကယ်ကိုလေ့ကျင့်ရင်တော့ဘာမှမဆိုဖြစ်နိုင်ပါလေကျွန်တော်အဲ့ရပဲမှာကျန်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့အလေးကြောင့် share လုပ်ပေးတယ်ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါပြိတ္တမခင်ဗျာအခုဒါကတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီဇင်ဘာ28ကနေပြီး30အထိအမေရိကန်မှာကျွန်တော်လုပ်ခဲ့တဲ့ The World Junior Series 2017 American Junior မှာကျွန်တော်မြန်မာကုံဆောင်ပြီးတော့ပထမဆုံးရရှိခဲ့တဲ့ကျွန်တော်ခေါင်းသီးအားကစားသမားဟိစီသူကိုဒီကနေ့မှာသူရဲ့အတွေ့အကြုံတွေနဲ့သူရဲ့ဒါဖြတ်တန်းခဲ့ရတဲ့ဒီ coffee lifestyle တွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျ